ဖြတ်တန်းသောလောက်ခွင့်ပိတ်ပင်ထားခဲ့တဲ့88လမ်းပဲရှိမန္တလေးတက္ကသိုလ်အဝင်းထွက်အနောက်ဘက်ကိုအချိန်ပိုင်းအကန့်အသတ်ဖြင့်ပြန်လည်ဖွင့်လှစ်ကသောလောက်ခွင့်ပြုလိုက်ပါတယ်88လမ်းပတ်ရှိမန္တလေးတက္ကသိုလ်အဝင်းထွက်အနောက်ဘက်ကို2014-2015ခုနှစ်တွင်ကတက္ကသိုလ်ဝင်အတွင်းလုံခြုံမှုရရှိစေဖို့အတွက်ဖြတ်တန်းသောလောက်ကွင်ကိုပိတ်ပင်ထားရှိခဲ့ရမှာယခုနှစ်ဇွန်13ရက်ကစတင်ပြီးပြန်လည်အသုံးပြုခွင့်ပြုခဲ့တာဖြစ်ပါတယ်။အသုံးပြုခွင့်ပြုခဲ့ရမှာနနပိုင်းနဲ့ညနေပိုင်းအချိန်ပြားမှာကျောင်းသားကျောင်းသူများနဲ့တက္ကသိုလ်ဆရာဆရာမများအပါအဝင်တက္ကသိုလ်ကျောင်းဝင်တန်းများဖြတ်တန်းသွားလာနိုင်ဖို့ပြန်လည်ဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်။လက်ရှိမှာနနက်9နာရီမှ10နာရီအထိတစ်ချိန်ညနေပိုင်းမှာ3နာရီမှ6နာရီအထိတစ်ချိန်ဝင်ထွက်တော်လာခွင့်ပြုထားပြီးကြံချိန်များမှာဝင်ထွက်ပေါက်တကားအားပုံမှန်ပိတ်ထားတာဖြစ်ပါတယ်။မန္တလေးတက္ကသိုလ်ရဲ့ဝင်ထွက်ပေါက်တကားအဖြစ်83လမ်းမြောက်ဘက်ပေါက်တကားတိတ်ပံလမ်းဘက်ရှိတောင်ဘက်တကားနဲ့88လမ်းဘက်ရှိအနောက်ဘက်ပေါက်တကားများရှိတာဖြစ်ပါတယ်။ယခုအခါ83လမ်းရှိမြောက်ဘက်ပေါက်တကားနဲ့88လမ်းရှိအနောက်ဘက်တကားတို့သာအသုံးပြုခွင့်ရရှိပြီးတိတ်ပံလမ်းဘက်ရှိတောင်ဘက်ပေါက်မှာတောလောက်ကပိတ်ထားတာဖြစ်ပါတယ်။